ဒါကတော့အလိုလျောက်ရွေလျားနေတဲ့တစ်တုံးတစ်တုံးပါအဲ့ဒီလူဟာကြောက်လန့်ပြီးဆုံးသွားခဲ့ပါတယ်သူဟာဒီထူးဆန်းတဲ့တစ်တုံးကိုလက်သမားဆရာတယောက်စီပေးခဲ့တယ်အဲ့ဒီလက်သမားမှာဇနီးနဲ့သားသမီးမရှိတာကြောင့်သူ့ကိုအဖော်ပြုပေးဖို့ရုပ်သေးရုပ်တရုပ်ထုလုပ်ဖို့စီစဉ်ခဲ့ပါတယ်ဒါပေမဲ့ရုပ်တရက်ဆိုသလိုအဲ့ဒီရုပ်သေးရုပ်မှာနှလုံးခုန်တန်ရှိလာပြီးအော်ဟစ်လိုက်ပါတော့တယ်လက်သမားဆရာဟာအလွန်ထိတ်လန့်သွားပြီးဝင်းထဲကိုပြေးထွက်ကာငါမှသားတယောက်ရှိပြီလို့အော်ဟစ်ခဲ့ပါတယ်လက်သမားဆရာဟာရုပ်သေးရုပ်အတွက်အဝိစားတွေချုပ်ပေးခဲ့ပြီးအဲ့ဒီရုပ်သေးရုပ်ကိုပီနိုဂျိုလို့နာမည်ပေးခဲ့တယ်သူဟာပီနိုဂျိုကိုလမ်းလျှောက်တက်အောင်တင်ပေးဖို့စူးစမ်းခဲ့ပေမဲ့အံ့ဩစရာကောင်းတာကပီနိုဂျိုဟာတန်းပြီးထွက်ပြေးသွားခဲ့ပါတယ်ပီနိုဂျိုဟာအပြင်ကအရာရာတိုင်းပေါ်စူးစမ်းခြင်းစိတ်ရှိနေခဲ့တာပါစိုးသွမ်းတဲ့ပီနိုဂျိုဟာပြေးလွှားရတာမောပန်းလာပြီးအိမ်ပြန်ရောက်တဲ့အခါတတိမထားမိပဲအိပ်ပျော်သွားခဲ့ပါတယ်သူနိုးလာတဲ့အချိန်မှာတော့သူ့ရဲ့ခြေထောက်တွေဟာမီးလောင်ပြာကျသွားခဲ့ပါပြီအဲ့ဒီနောက်မှာတော့လက်သမားဆရာဟာခြေထောက်အသစ်တစ်စုံပြန်လုပ်ပေးခဲ့ရပါတယ်ဘေးကင်းလုံခြုံဖို့အတွက်လက်သမားဆရာကပီနိုဂျိုကိုကျောင်းပို့ဖို့ဆုံးဖြတ်ခဲ့ပါတယ်ဒါပေမဲ့ပီနိုဂျိုဟာကျောင်းကနေထွက်လာတာနဲ့စက်ကပ်ပွဲစီသွားဖို့ကျောင်းကနေခိုးထွက်ခဲ့ပါတယ်သူဟာစက်ကပ်ပိုင်ရှင်ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးလက်သမားဆရာကတော့သူ့ကိုနေရာအနှံ့လိုက်ရှာနေခဲ့ပါတယ်စက်ကပ်ပိုင်ရှင်ကထင်းဆိုင်ဖို့ရုပ်သေးရုပ်တရုပ်ကိုမိရှို့တော့မဲ့အချိန်မှာပီနိုဂျိုကဂျားကနေပိတ်ရက်တားဆီးခဲ့ပါတယ်